မင်္ဂလာပါရှင်ရေဒီယိုသတင်းကြားမြင်သတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်နိုဝင်ဘာလ30ရက်ဗုဒ္ဓဟူးနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုသတင်းတိုင်းစီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှပုံမှန်တင်ဆက်ပေးနေပါရရှင်။ကျမမြတ်သစင်ပါ။ရေဒီယိုသတင်းတိုင်းမြန်ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ကြိုက်ထုံမြို့နယ်မှာလျှက်စစ်အင်ဂျင်နီယာပြစ်ခတ်ခံရတာကြောင့်သေဆုံးခဲ့တဲ့သတင်းတော်လန်ရေးမှာပြည်သူကိုနီလန့်မှတ်ကန်စွာဦးဆောင်မှုပေးဖို့ NUG ဝန်ကြီးချုပ်တိုက်တွန်းလိုက်တဲ့သတင်းပြည်လင်းမြို့နယ်မှာနှစ်ဖက်စစ်ရေးပြန်လည်တင်းမာနေတဲ့သတင်းတွေနဲ့အတူသတင်းပေးပို့ချက်တွေမှာတော့မွန်ပြည်နယ်မှာပဲပုံနဲ့မြေပဲတွေဈေးပြန်ကျလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနာတော်တာဆင်ရမှာပါ။မွန်ပြည်နယ်ကြိုက်ထုံမြို့ဂန်းကော်ရက်ကွက်ဂန်းကော်လမ်းမကြီးတောက်ရက်ကွက်အုပ်ချုပ်ရေးမှူးရုံးအနီးမှာနိုဝင်ဘာလ29ရက်နေ့ညနေပိုင်းကကြိုက်ထုံမြို့နယ်လျှက်စစ်အင်ဂျင်နီယာ AE မိုင်းအောင်နေထွန်းတနက်နဲ့ပြစ်ခတ်ခံရတာကြောင့်သေဆုံးသွားတယ်လို့ဒေသခံတွေကတလင်တိုင်းကိုပြောပါရယ်အဲ့ဒီနေ့ညနေ9နာရီကျော်လောက်မှာကြိုက်ထုံမြို့လျှက်စစ်ရုံးကနေမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးနေအိမ်ကိုမီးပြင်မှုသွားတဲ့မြို့နယ်လျှက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းအပါအဝင်လျှက်စစ်ဝန်ထမ်း3ဦးကိုအမည်မသိတနက်သမားတွေကစိုက်ကယ်နဲ့လိုက်လာပြီးတနက်နဲ့ပြစ်ခတ်ခဲ့တာပါတနက်နဲ့ပြစ်ခတ်ခံရတာကြောင့်မြို့နယ်လျှက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းဟာရင်ပန်းတဲ့ကောင်းတွေမှာတနက်တန်ရာ9ချက်ရရှိပြီးကြိုက်ထုတ်စည်းရုံကိုပို့ဆောင်စဉ်သေဆုံးသွားခဲ့တယ်လို့သိရပါတယ်သေဆုံးသွားတဲ့မြို့နယ်လျှက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းဟာကြိုက်ထုတ်မြို့နယ်အတွင်းရှိမီတာကမဆောင်တဲ့ရက်ကွက်ကြီးရွာတချို့လျှက်စစ်မီးဖြတ်တောက်ပြီးနောက်လျှက်စစ်မီးပြန်ရဖို့ဆိုရင်ငွေကြေးအဆမတန်တောင်းခံတာကြောင့်ပြစ်ခတ်ရှင်းလင်းခံရတာလို့သတင်းတွေထွက်ပေါ်နေပေမယ့်တလွင်တိုင်းနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးမြို့နယ်လျှက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းသေဆုံးပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလမ်းတချို့ကိုပိတ်ဆို့ရှာဖွေစစ်ဆေးတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတဦးကပြောပါတယ်ကြိုက်ထုံမြို့နယ်လျှက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းကိုဘယ်ဖွဲ့စီကပြစ်ခတ်ခဲ့တယ်လဲဆိုတာလက်ရှိအချိန်ထိထုတ်ပြန်ထားတာမတွေ့ရသေးပါဘူးကြိုက်ထုံမြို့နယ်လျှက်စစ်အင်ဂျင်နီယာမိုင်းအောင်နေထွန်းဟာအရင်ကပေါင်မြို့နယ်လက်စစ်ရုံးမှာတာဝန်ထမ်းဆောင်ခဲ့ပြီးစစ်တပ်အာဏာသိမ်းပြီးနောက်ရာဇူတိုးနဲ့ကြိုက်ထုံမြို့နယ်လက်စစ်ရုံးကိုပြောင်းရွှေ့လာခဲ့တယ်လို့သိရပါဗျ။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့စစ်ကောင်စီလှုပ်ဆောင်တာတွေကိုတုံ့တက်လေးလာမှုတွေပြုလုပ်ပြီးနေဦးတော်လှန်ရေးမှာပြည်သူကိုနီးလန့်မှတ်ကန်စွာဦးဆောင်မှုပေးဖို့လိုအပ်တယ်လို့အန်ယူဂျီဝန်ကြီးချုပ်မန်ဝင်းခိုင်သန်းကပြောဆိုလိုက်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာ29ရက်နေ့မနက်ပိုင်းကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့86ကြိမ်မြောက်အစည်းအဝေးမှာအခုလိုပြောဆိုခဲ့တာပါဝန်ကြီးချုပ်မန်ဝင်းခိုင်သန်းကတော့တော်လှန်ရေးအချိန်ကြာလာတာနဲ့အမျှစစ်ကောင်စီဘက်ကနီလန်ပေါင်းစုံနဲ့တော်လှန်ရေးအင်အားစုတွေကြားသွေးကွဲဝေဝါးစေမယ်နီလန်တွေကိုအသုံးပြုလာနိုင်တဲ့အတွက်မှန်မှန်ကန်ကန်လေ့လာသုံးသပ်ပြီးပြည်သူတွေကိုဥစားမှုပေးဖို့တိုက်တွန်းခဲ့တာပါဒါပြင်နေဆက်ထေသားတွေကိုထွက်ပြေးတင်းချောင်းနေရတဲ့ CDN ဝန်ထမ်းတွေတက်ကြွလှုပ်ရှားသူတွေရဲ့လုံခြုံရေးနဲ့ပတ်သက်ပြီး IMM အစည်းအဝေးမှာတိုင်ပင်ဆွေးနွေးတာတွေလှုပ်ဆောင်နေတယ်လို့ဝန်ကြီးချုပ်မန်ဝင်းခိုင်တန်းကဆိုပါတယ်နေဆက်ဖြတ်ကျော်ထွက်ပြေးတင်းချောင်းလာရသူတွေဟာဒုက္ခမျိုးစုံရင်ဆိုင်ခဲ့ရပြီးအဲ့ဒီဒုက္ခတွေရဲ့အဓိကအရင်းမြစ်ဟာစစ်ကောက်စီဖြစ်တဲ့အတွက်အ мян ဆုံးအမြင့်ဖြတ်နိုင်မှုတော်လှန်ရေးအင်အားစုတွေတိုင်းရင်းသားမဟာမိတ် ERO တွေတစုတစည်းတဲ့လက်တွေလှုပ်ဆောင်ဖို့တိုက်တွန်းခဲ့ပါတယ်လက်ရှိမှာအခွန်ဘဏ္ဍာငွေတွေကိုကဏ္ဍလိုက်ကောက်ခံလာနိုင်တာရရှိလာတဲ့အခွန်ဘဏ္ဍာတွေကိုလည်းမြေပြင်မှာပြဿနာတစ်စုံတစ်ရာမရှိဘဲညီညီမျှမျှအကျိုးရှိအောင်စီမံခန့်ခွဲနိုင်ဖို့လည်းကြိုးစားအားထုတ်ကြဖို့လိုတယ်လို့ NUG ဝန်ကြီးချုပ်ကတိုက်တွန်းခဲ့တာပါအမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေးမှာနိုင်ငံခြားရေးဝန်ကြီးဌာန IACC လုပ်ငန်းအဖွဲ့က International Donor တွေနဲ့တွေ့ဆုံဖို့ပြင်ဆင်ထားတဲ့ဆွေးနွေးချက်တွေကိုတင်ပြတာတွေလည်းရှိခဲ့တယ်လို့သိရပါဗျ။က
ကရင်မြို့သားစီယုံ KNU တမဟာတထင်းချုံနယ်မြေဖြစ်တဲ့ဘီလင်းမြို့နယ်မှာစစ်ကောင်စီတပ်ကစစ်ရေးဝင်ရောက်လှုပ်ရှားလာတာကြောင့်နှစ်ဖက်စစ်ရေးပြန်လည်တင်းမာနေတယ်လို့ KNU သထုံခရိုင်မေဖက်ရေးရာကြီးကြပ်ကွက်ကဲမှုကော်မတီကတလွင် time ကိုပြောပါတယ်ဒီသတင်းအပြည့်စုံကို Vicky ကတင်ဆက်ပေးထားပါတယ်အာနာဒိုင်းစကောင်စီတက်ဟာပြီးခဲ့တဲ့ရက်ပိုင်းကစပြီးဘီလင်းမြို့နယ်မှာနေမြေရှင်းလင်းလုပ်ဖို့ဆိုပြီးစစ်ကြောင်းထိုးဝင်ရောက်လာသလိုအခြေစိုက်တပ်တွေကလည်းညတိုင်းနီးပါးကျေးရွာတွေထဲကိုလက်နက်ကြီးအဆက်မပြတ်ပစ်ခတ်နေတာပါလက်ရှိမှာတော့စစ်ကောင်စီတက်ဟာဘီလင်းမြို့နယ်မယံကုန်းခလောက်အင်းရေဝင်းကျေးရွာတို့မှာစစ်ရေးဝင်ရောက်လှုပ်ရှားလာတဲ့အတွက်နဖတ်တိတွေပြစ်ခတ်မှုဖြစ်ပွားနေတာပါ KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကွက်မှုကော်မတီဥက္ကဋ္ဌဘုံမူးစောကြောင်မြင့်ကတော့စစ်ကောင်စီတပ်ဘက်ကစစ်ရေးလှုပ်ရှားမှုတွေထပ်မံပြုလုပ်လာပါကနဖတ်တိုက်ပွဲတွေပိုမိုပြင်းထန်လာနိုင်တယ်လို့ဆိုပါတယ်စစ်ရေးချိန်ကြတော့ကိုကတော့ဘုံကြပေါ့ဟိုဒီကတော့မဆက်ခွင့်ရင်းက46ရက်46ဆက်ချင်းရယ်ငါကတည်းကဒီကတော့အပေါ်ရနေဆောင်းနိုင်အောင်လည်းဒီကားတော့ဘာလို့အရင်မှကပ်ချုပ်တယ်ဒီတော့အဲ့မှာသိရတယ်ဒီမှာအတော့ဟိုရပေါ့ဒီရလက်ရှာမှုပေါ်မှာတော့ဒီလက်ရှာလာလို့ရှိတာဖြစ်လာမှာပဲစစ်ကောင်စီတပ်ဟာပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့ကလည်း KNU တပ်မဟာတပ်တထုံခရိုင်ဌာနချုပ်ရုံးဟောင်းနေရာကိုလေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အဆောက်အဦးနှလုံးထိခိုက်ပျက်စီးထားပါတယ်ဒါအပြင်ပြီးခဲ့တဲ့နိုဝင်ဘာလ28ရက်နေ့ကလည်းစစ်ကောင်စီလက်အောက်ခံကရင်နယ်ခြားစောင့်တပ် BGF ကမာမောင်းတပ်ကလက်နက်ကြီး120မမရီနဲ့၄ခေကျေးရွာကိုပစ်ခတ်ခဲ့တာကြောင့်ဒေသခံနေအိမ်နှလုံးထိခိုက်ပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ KNU တပ်မှတက်ထိန်းချုပ်နယ်မြေဖြစ်တဲ့ဘီလင်းမြို့နယ်မှာနှစ်ဖက်တိုက်ပွဲမရှိတာတလကျော်ကြာမြင့်ခဲ့ပေမဲ့အခုအခါမှာတော့စစ်ကောင်စီတပ်ရဲ့စစ်ရေးဝင်ရောက်လှုပ်ရှားမှုတွေကြောင့်နှစ်ဖက်စီရေးပြန်လည်တင်းမာနေတာဖြစ်ပါတယ်။ရင်ပိပိုချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မွန်ပြည်နယ်မှာပြီးခဲ့တဲ့နိုဝင်ဘာလဇန်နွင်ကပေပုံနဲ့မြေပဲတွေဈေးကောင်းရရှိခဲ့ပေမဲ့အခုခါမှာတော့တည်င်းကိုကျပ်6000ကနေကျပ်9000ထိဈေးနှုန်းပြင်လဲကျဆင်းလာတယ်လို့ပဲကုန်တယ်တွေကတလွင် time ကိုပြောပါရယ်။ဒီအကြောင်းအပြည့်စုံကိုတော့မြရမုံကတင်ဆက်ပေးထားပါရယ်။ပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကပိတ်သား20ပါတဲ့ပေပုံတည်င်းကိုကျပ်6000ကျော်ပေါင်းဈေးရှိခဲ့ပေမဲ့နိုဝင်ဘာ30ရက်နေ့မှာတော့တည်င်းကိုကျပ် 5,200 ထိဈေးနှုန်းကျဆင်းလာတာပါ။ဒါအပြင်မြေပဲတည်င်းကလည်းကျပ်3,100ကနေကျပ်3,000လောက်ထိဈေးနှုန်းကျဆင်းလာခဲ့တာဖြစ်ပါတယ်။ပဲကုန်တဲ့တို့ကတော့ဘကိုးအပါဝဲအညာဒေသတို့ချို့မှာပဲပုံနဲ့မြေပဲတွေပြန်လည်ထွက်ရှိလာပြီးဖြစ်တာကြောင့်ဈေးကွက်အတွင်းဈေးနှုန်းကျဆင်းလာတာလို့ပြောပါတယ်။ပဲပုံကဒီသားထုတ်ကုန်ပဲပုံပြန်ဆက်ကြည့်ဒီခါတိုင်းကတော့3ပဲပုံပဲရှိတော့ကွာ။ဦးပြင်အိုးဘကိုးတိုင်းဟာဒီမိုးညိုတို့အဒီဘက်ချန်နယ်ပေဘူတီတော်ကြီးနော်ကျွန်တော်တို့ဒီပတ်တီလာမှာလည်းပေဘူတီတော်ရဲ့အဲ့ဒါကြောင့်မူကြီးဒီကပ်ပြန်လေကြပြင်းပါလာပေါ့မိဘဲလေဒီရောက်တော့ကိုနည်းနည်းလေးထွက်လို့အဲ့ဒါကြောင့်မူမိဘဲလေလစီဒီရောက်တော့ကိုထွက်တော့စီးပြန်ကြတာပေါ့ခါနဲ့ဒီစီနေရဆူရောဒီစီနည်းနည်းလေးပေါ်မှာဒီလိုဒီဝယ်နေကြတိုင်းတော့လေဘောလို့ဒီစီနည်းနည်းပေါ်တော့ဝယ်လို့အားနဲ့ရောင်းလို့အောက်ဆိုတော့အဲ့ဒါကြောင့်မူစီပြန်ကြသွားတာပေါ့ဖေဘုံနဲ့မြေပဲဈေးနှုန်းပြန်လဲကျဆင်းလာခဲ့ပေမဲ့အလူတန်းတွေနေပါလာတာကြောင့်ဈေးကွက်အတွက်အယောင်ဝယ်အေးနေတယ်လို့ဆိုပါတယ်။ပဲကုန်တဲ့တူကလည်းဖေဘုံနဲ့မြေပဲတွေဟာပြည်ပကဝယ်ယူမှုနေပါလာတာဖြင့်ပြည်တွင်းဈေးကွက်အတွက်ဝယ်လိုအားနည်းနေတဲ့အတွက်ဈေးနှုန်းကျဆင်းလာရတာလို့ပြောပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီဘက်ဖေဘုံဒီကြတော့ပြည်တွင်းမှာကဝယ်လိုအားနည်းလာတယ်ကျွန်တော်တို့ဒီဘက်ခြံမှာလေအဲကျွန်တော်တို့ဒီဝါးင်းကဆိုလို့ရှိရင်တော်တော်များများပါညာဆိုတော့ဖေဒီဟိုပေးပြလို့ကမာပြပါလေအဲ့လိုမျိုးပေါ့နော်အဲ့ဒါတွေကြတော့နည်းနည်းနေလာတယ်အဲ့ဒါတွေရှိတယ်နောက်ပြီးတော့ကျွန်တော်ညီလေးကြတော့နေဆုံးဖွက်ပြီးပြည့်အခုကလေနေဆုံးဖွက်ပြီးပေါ့နောက်ပြီးတော့တရုတ်လိုင်းကလည်းအဝေးနေတယ်အဲ့ဒါကြောင့်မင်းနည်းနည်းလေးပြည့်ပြည့်လာတာကျွန်တော်ပြည့်ရတာမွန်ပြည်နယ်မှာတော့မြေပဲကိုကြိုက်မြောချောင်းစုံမော်လမြိုင်ဘီလင်းနဲ့ကြိုက်ထုံမြို့နယ်တို့မှာဆောင်းတင်တဲ့အဖြစ်စိုက်ပျိုးကြသလိုပဲပုတ်ကိုတော့ရေးမြို့နယ်ကလွှဲရင်ကျမ်းမြို့နယ်တွေမှာစိုက်ပျိုးထုတ်လုပ်နေတာဖြစ်ပါတယ်ဒါပေမဲ့ပြီးခဲ့တဲ့နိုဝင်ဘာ22ရက်နေ့ကစပြီးပို့ကုန်ရငွေရ65ရာခိုင်နှုန်းကိုအလောလောရတစ်ရက်အတွင်းတတ်မှတ်ထားတဲ့ရည်ညွှန်းနှုန်းအတိုင်းမြန်မာကျပ်ငွေနဲ့လဲလှယ်ရမယ်ဆိုတဲ့ဗဟိုဘဏ်ရဲ့ညွှန်ကြားချက်ကြောင့်ပြည်ပကိုပဲမျိုးစုံတင်ပို့နေတဲ့လုပ်ငန်းရှင်တွေအခက်ကြုံနေရတာပါစစ်ကောင်စီဩဇာခံဗဟိုဘဏ်တတ်မှတ်ထားတဲ့ပို့ကုန်တွေထဲမှာတော့ပဲမျိုးစုံစီထွက်သီးနှံပြောင်းရော်ဘာရေထွက်ပစ္စည်းတရိတ်ဆန်နဲ့တရိတ်ဆန်ထွက်ပစ္စည်းတွေပါဝင်ပါတယ်
ဒီနေ့ကတော့ဒီကနေ့ပဲကိုကြိုင်မြော်ချောင်းစုံမော်လမြိုင်ပြည်လင်းနဲ့ကြိုင်းထုံမျိုးနယ်ပြည်ပကံဆက်ခဲ့ပြီးဒီခါတိုင်းအလို့ဆန်ပေးဖို့ပဲစီတော့ကွာဟိုဒီကတော့ပဲဆိုင်တောင်သူတွေဟာစစ်တပ်အာဏာသိမ်းပြီးနောက်ဆက်သုံးစီစီတော့အပါဝင်စိုက်ပျိုးရေးတရားစုဓာမြေဩစာရီနဲ့ထွေထွေကုန်ချစေအစမတန်မြင့်တက်နေတဲ့အတွက်နယ်လမ်းမထူနိုင်ဖြစ်ရတာပါ Another second si bohobanga, poko yang we ye, chasaga yakai nongo, a lolo yet a yetre, the man known to a time, lele yamesure, nunja chaja, mumpine rubber zequapo, the yamu jima nibare, second si nunja chaja, rubber zino chatin pilja kedalo, pipa de bohule, yes I luniba chilla keraba, taja, mumpine rubber ganaha, below a chini re sepila naimele, second si nunja chaja, Rabba Ganabo, Balati Tika Mure, Shila Bile. Anna Tembina, Rabba Ganama, Jinsai Niade, Kakari Nebatabi. Rabba Longashin to Ugo, Atika, Satwe Mimian Tabare. A yin zone in a second sea, Bohobanga, Poco, Jango Ye, Chosanganaka, Dongo, a low low yet the year to Lele Yame, Sure, Nun Jajao, Rabba Ganama, Balu, a chini, Sepia Lale. Chosanga, Bozanga Yaka Yaka, Tomorrow, arrested one, say you. ဟိုလုံးဝအရောက်ဝယ်မဖြစ်နိုင်တဲ့အနေအထားမျိုးမှာရှိတယ်ဟိုပါစင်ဘိတ်100ထိကိုဟိုအရောက်ဝယ်မဖြစ်နိုင်ပါတော့ဟိုဘာဆိုတော့ဒါတွေကဟိုတရုတ်ဝယ်လက်တို့ဟိုဒီမလေးရှားဝယ်လက်တို့ကသူတို့ဝယ်မှကျွန်တော်တို့အရက်ဆက်ဝန်ဒီကွက်ပေါ်မလေးသူတို့မဝယ်ဘဲနဲ့ဒီဝမ်းကလောက်ထားပြီးတော့ဘာမှလည်းဟိုသုံးစားလို့မရဘူးဗျာဝမ်းကသူတို့လည်းမကြိုက်ဘူးဆိုတော့လည်းမဝယ်ဘူးပေါ့ အဲ့ဒီသဘောလေးအခုလို့ညွန်ချာချာရောဘာစိုက်တောင်သူတွေအနေနဲ့ဘလောက်ထိအခက်ကြုံရနိုင်မလဲတောင်သူတွေကတော့ဟိုအကုန်လုံးအလုံးစုံကြီးကအသက်ပဲမှာရှိတဲ့ကာလတစ်ခုမှာဥပမာထားပါတော့ဗျာဟိုအလုတ်ကမနော်ရောစားစားရရအားလုံးပေါ့နော်အဲ့ဒီမှာဒီတက်နေတဲ့အချိန်မှာရောဘာတစ်ခုကဟိုအောက်ကိုကြောင်းမြန်လှန်ချင်းသွားတဲ့ခါကျတော့တောင်သူတွေကတော့ဟို ဒီနခနာပေါ့ဗျာဟိုအလုံးကဟိုခံစားနေရတာပေါ့နော်ဟိုသူတို့ကတော့ဗျာဒီလိုလေရောဘာဆိုတာကျွန်တော်မိခင်လုပ်ငန်းလုပ်ပြီးဖြစ်နေတဲ့မော်လာလေဆိုတော့ဟိုရှုံးလဲဒီရောဘာပဲလုပ်နေရတယ်မြက်လဲဒီရောဘာပဲလုပ်နေရတယ်သဘောမျိုးပေါ့နော်ဟိုအစီအစက်ဒါနဲ့ပဲသွားနေရတယ်ဒီကြောက်တော့ရှုံးမြင်လဲပဲခါးစီခံရတာပေါ့ ဟိုဘယ်လိုမှလဲဟိုကိုဖန်တီးလို့ရတဲ့အနေအထားမျိုးမရှိဘူးလေတောင်သူတွေကတော့အားလုံးကခံစားနေရတာပေါ့သူတို့ကအဓိကဟိုတောင်သူတွေကိုတိုက်ရိုက်ထိခိုက်တယ်ပေါ့အာနာသိမ့်ပြီးတာနဲ့အာနာမသိမ့်ခင်ရောဘာကဏ္ဍရဲ့အခြေအနေနဲ့ပတ်သက်ပြီးနှိုင်းရှင်ကြည့်ရင်ဘယ်လိုအခြေအနေတွေတွေ့နေရပါသလဲဟုတ်ဟိုပြီးခဲ့တဲ့ရောဘာယာဒီနှစ်တုန်းကဆိုရင်ရောဘာကတော့ဟိုကပ္ပစီအနေအထားအရရော ဝယ်လို့အားအနေထားရရောကတော့ဟိုပုံမှန်လမ်းကြောင်းပေါ်တော့ရှိတယ်ပေါ့အရောင်းဝယ်ကတော့ပုံမှန်လေးဖြစ်နေတယ်ပေါ့နော်ဟိုဒီနှစ်ကြတော့ဟိုပုံမှန်မဟုတ်တဲ့ခါကြတော့ဟိုဈေးနှုန်းကလည်းကျတယ်ဟိုဒီများတွေတက်တဲ့ချိန်ကကိုကကျတယ်ဗျာရောဘာကတော့ကပ္ပပေါက်ဈေးမှာတော့အသေးသေးတော့ကျပါတယ်ဒါပေမဲ့ဒီ 65 ဟိုဈေးကျရင်လည်းတောင်သူပဲခံရမယ်စုံသေးရတော့သူ့အာနဲ့သူလည်းတော့လက်တတ်နိုင်တယ်ဟိုသူတို့မကြိုက်မဝယ်ဘူးဗျာတောင်သူတွေကဒါကိုပဲသူအားထားနေရတယ်ရောဘာတစ်ခုပဲဒီမော်ရဲ့အဓိကဂျီဒီပီတို့ဘာတို့အားလုံးကရောဘာကဏ္ဍကအပြည့်ဆုံးမှဖြစ်နေတယ်ဆိုတော့ဒီရောဘာကဏ္ဍကြီးတစ်ခုလုံးကိုဟိုလွှမ်းခြုံပြီးပြောရမယ်ဆိုရင်ဒီ 65
ဟိုမိသားကတဘောမျိုးတော့ရမှာဗျာဟိုခြံကြီးချင်းကြတော့အလုပ်သမားကလာပဲရမယ်ဆိုတော့ကျွန်တော်တို့ခြံကြီးတွေကလည်းပဲဒီအလုပ်သမားဝင်ခဲ့ပြီးတော့ဟိုမရှိလဲဒီအလုပ်သမားပဲဟိုခိုင်းခဲ့တယ်သုံးခဲ့တယ်ဆိုတော့သူတို့အတွက်ရရင်ဘီရောဆိုတဲ့ပုံစံမျိုးနဲ့သွားနိုင်တဲ့အနေအထားမျိုးမှာရှိတယ်ဟိုခြံငယ်ရှင်ကြတော့သူတို့ရဲ့ဟိုဇာဝနီတွေကတော့သူတို့ကိုယ်တိုင်ပြီးတယ်သူတို့ကိုယ်တ
ရှိတယ်လို့တော့ပြောလို့မရဘူးစာဝတ်နေရလာဝေးရတော့ရောဘာကဏတစ်ခုလုံးနလန်ပြန်ထူဖို့ဆိုရင်ဘာတွေလှုပ်ဆောင်ဖို့လိုအပ်နေလဲဒီအပေါ်မှာတုံးသက်ပေးပါဦးဒီကတော့ကျွန်တော်တို့ရောဘာဒီကွက်ကနိုင်ငံတော်ကတော့မချုပ်ခိုင်ဘူးဟိုလူလူလလလရောင်းဝယ်ပေးတာကနော်သို့တော်လည်းပဲဒီထွက်လာဟိုဒီကျွန်တော်အက်စပို့ပေါ်မှာတင်တဲ့ရောဘာရဲ့ဟိုရခိုင်နှုန်းပေါ်မှာဒီ 65ဆာဖြတ်လိုက်တဲ့ခါကျတော့ဟိုအထင်မကြီးတော့ဘောနော်ဒီဟာလေးတစ်ခုပုံမှန်လဲပတ်နိုင်လို့ဆိုရင်တော့ဒီစနစ်ကိုတော့ဘဟုပံရဲ့ဘူဝါဒ65ဆာကတော့လုံးဝဖြေလျှော့သိတယ်လို့ကျွန်တော်ယူဆတယ်နောက်ဆုံးအနေနဲ့မွန်ပြည်နယ်ရဲ့ရောဘာအခြေအနေနဲ့ပတ်သက်ပြီးဘာများဖြစ်ဆက်ပြောကြားလို့ဒါရှိမလဲဒီကတော့ကျွန်တော်တို့ကဈေးကွက်ကိုရှာနေ ဈေးကွက်ရှာပြီးတော့ဟိုဟိုတင်းပေါ့ဒီတောင်သူတွေရဲ့ပုံမှန်ဟိုရလအကောင့်တစ်ခုရဖို့ဆိုတာကျွန်တော်စိတ်ယုံနဲ့ဒီကုံပဲကြီးဌာနမှာဦးတည်နေတယ်ကျွန်တော်စိတ်ယုံကလည်းပဲကျွန်တော်အကျိုးများရတာနဲ့တောင်သူတွေကျွန်တော်မြင့်တင်သေးတယ်မြင့်တင်သေးတဲ့ခါကျတော့တောင်သူတွေကတွက်ချိတ်ခိုင်မှာပေါ့ဗျာအဲဈေးကွက်မရှိတဲ့ခါကျတော့တောင်သူတွေကိုလည်းကျွန်တော်မြင့်ပေးလို့မနိုင်တဲ့ခါကျတော့တ
ကျွန်တော်တို့ဥဆောင်နေတဲ့ခန္ဓာကလည်းပဲရောဘတ်ဘင်းနဲ့လက်ပါတယ်ကျွန်တော်တို့ဖိတ်ယုံပါလိမ့်ရောဘတ်ဘင်းနဲ့ပါတယ်ဒီဖိတ်ယုံဂရုကိုကျွန်တော်ဖွဲ့ရတဲ့အကြောင်းရင်းကလည်းကျွန်တော်တို့ရောဘတ်အားလုံးအချင်းချင်းထုတ်လုပ်ဖို့ဟိုစီမံချက်ပေါ့အဲ့လိုများများထုတ်နိုင်မှဟိုနိုင်ငံခြားကုန်သွယ်မှုတွေမှာနာပေါင်ပါဝင်ပတ်သက်လာတဲ့ကုန်သွယ်တွေလာလို့ရှိရင်လည်းကျွန်တော်တို့
เราเรียนยามยาเพื่อเอาจำนวนชูซาร์บชูซาร์เรียนยามอะไรที่ตัวเองก็สีกว่ากันมาชีเดียกันจ้าเราที่เนี่ยจำนวนอารมณ์มาป่าเราตัวเราก็ตัวที่เราบ้านนั้นโอ้จำนวนยามันยังเราบ้านลงงานตะคู่ลงเยอะโอ้ยัดดีมือสวยสีกว่าเนี่ยอากูสวยสีกว่ากันมาแล้วสีกว่ามาแล้วก็จะเราต้องดูยาโอ้วันเดียววันบุญเนี่ย โอ้ตัวเนี่ยจำนวนเยอะเลยเว้ยโอ้เช่าเนี่ยอะไรมันเดี๋ยวจำนวนรู้ที่เกิดกูลุลุลลั่นเนี่ยที่เช่าทางกระทรวงการบุรุษไปเห็นมือว่าเราเลยพี่ชอบไปเลยเนาะจำนวนรู้เนี่ยมันยังเห็นว่าอยากที่เกิดอยู่ลงงานเด็กปั้มมือยาอาลูอาซีวีชอบไปเลยเนี่ยรู้เนาะจำนวนอยู่ใช่เลยนะ ในงานการแสดงนี้ก็สั่งเลือดเต็มสับไปบ้างไหมสองอย่างที่สิบแปดวันอาชาปันรีเอเชียนี่เต็มโบมหาเมดีก็ยูเครนก็ไต่ตรงไล่ไปเลยที่แสดงพิจารณ์ก็อาจจะเต็มสับไปทั้งวันเลยสองอย่างที่เช่าโลกยาชายจู่โจมสิ่งก็ยังสั่งเนียเช่คีฟนี่ก็อาชาปันรีตัวพี่คุณยิบโบอันนั้นมหาเมดีก็กระดิบอยู่ทาร์จาวนี่ตัวพ่อเวนิโอเป็นสีตัวเรียมหาจะอะไรก็เป็นได้ที่สองอย่างมาคุณยิบโบเนี่ยแล้วนั่นเป็นโบมุกอาเชียนี่ลดสองโบยูเครนก็ดูมีบ้านนั
ဲ့ချီတဲ့လူတွေကိုလည်းအမှောင်ထုတွေကိုတွန်းပို့ခဲ့တာပါ ယူကရိန်းနိုင်ငံသားရဲ့ဝန်ကြီးဒီမီထရီခိုဒီဘာကရူမေးနီးယားနိုင်ငံမြို့တော်မှာနှစ်ရက်ကြာကျင်းပနေတဲ့နေတိုးနိုင်ငံသားရဲ့ဝန်ကြီးများအစည်းအဝေးကိုတက်ရောက်ခဲ့ပြီးလက်နက်တွေတိုးမြင့်ထောက်ပံ့ပေးဖို့အထူးသဖြင့်အစည်းအမြင့်လေကြောင်းမြန်ကာကွယ်ရေးစနစ်တွေကိုအမြန်ဆုံးပေးဖို့တောင်းဆိုခဲ့ပါတယ်
Cenaruma transformer ini mesra di sini ada akha. Yang ni ada ni dah line ni gopian ni turun ni mah pibi. Luri gol ni ten dia pada ni time gua sini gua pesan ni mah pibar ni. Lejang yang kagoh ye seni di sini ada akha. Di aceh kan asal orang ni gua naut lambe rasa donji takai mudi kan ni kagoh ni mah walau tu gua pihoke raba. Atau cok pihoya ye patriot design ni transformer ni ha. Juga ni tu alu asal ya ba belu American lo donji kagoh ye seni gua jinomi tu gua pihoca kebar ni. Soalnya di gua sebab atau lantar ku apa atau mungkin gua rasa tambah Vladimir Putin ka. Achegan asal orang ni gua pemain thani lelu NATO jika Jansdorden baga sesuai kebidanan aku lu tangsu muri pih pola ke dawa NATO mahamedi ha juga itu achegan asal orang ni gua pujian bo pumbuk pembo kunci tuam lelu NATO jika gua pihon cak kebade Washington ni tercari ni gua Kiev gua aku sendiri pesan bo nyusu thari mezain tuam pembo piji dene petabi salah suini ni zeh pih cang tu gua pihon cak kebade NATO ga sipwe ma pawen patare asukwe ma hobi me chano do jugre go sabi token toma wa. Nga do nao bian so ma ma hobulo tu ga suware. Rasha ta pwede ya mi bian ma shongne mure na yin saan kaya da jao. Jugre ye reset a laine go taikai mure pungu lo son laine chao ne. Uyopa ni ne doga de de pungu miala laine atwa bian sin thati nelo tu ga dhri bie khe baare. Amerika nengen jaye wunji Antonio Blinken ga. Kiev ye aji ma zonno leset a laine kriya de wayo mu pampo bo atwa. American dollar ngasat tong tangguhsi package ko cinya kebar eh. American ajaran ayasid uga aku tapen muka nausoh mahu be. Ukraine Indonesian motor farma swain tong swain bu atua. Biden asuhya ka pecahui American dollar tetrama te billion tong tu tharelo tapya pioca kebar eh. Taka, agaknya terima lo, sumpah sama England dan Singapore, Netherlands dan Amerika tinu tujuh belas orang tin sebiba mereka. Nasional nasional kuni kada kebab lah pemain, osu ini osu biye osu buat sendiri bima lo. Sejauh ini sumpah sama England dan Singapore, Netherlands dan Amerika tinu tiga tujuh ni dah cipane osu ini terima lo. Netherlands tinha tumbuh ke sahaja sama. นับเวลาไหนนับเวลีย่าแม่คนนั้นแม่เนอสูบบุพเพลาเกิดโลซีนิโกติงาโรนับเวลาไหนนับเวลีชงย่าแม่ช่องแม่เนอสูดุริยาพิเคราบาอสูบีเทมาโรอังกฤษเตียงฮานับเวลาไหนนับเวลีย่าแม่คนนั้นแม่เนอสูพรหมานิยายาเกิดโลอเมริกันเตียงอะไรนับเวลาไหนนับเวลีย่าแม่งามแม่เนอสูดุริยานิยาพิลาเคราบพิบาร์เ กบับปลาเปลี่ยนเวย์ไม่ควรมุ่งเรียอสูเสียบีมาโรอสูเอเนอสูบีกาดินิฮาส่งทัวร์เสียมาด้วยส่งยามาพิบาร์เอกบับปลาเปลี่ยนเวย์อสูสีเนอสูดีเปื้อนสีนิกุโรดินิยาบ้านเนี่ยมันเป็นมันเป็นเรื่องมากษาญาบุชินีราบ้านั่นท่านนั่นคือเนกาดากบับปลาเย่สักชาวเดียนส่งทัวร์เสียเปื้อนสีนิกุโรลามันดีเสียมาตัวยันนิกาสาบีชิมเบียงซาดวาบุชินีราบพิบาร์เอ ตลอดช่วงเย็นนักสงสารตื่นเรียนดูอาเกซ่าตื่นเรียนเนี่ยนั่งเงินการตื่นเรียนกูน่าเสียงเขยจ่ายรับบ้าวิดีโอตลอดช่วงเย็นตื่นทั่วเรื่องมือกูรอเอเปสินตื่นหลังนี้กันเนี่ยสนิทเนี่ยที่มีมาสนใจนักกูน่าอีมานาต่อจ้าสินายมาเร่ตลอดช่วงเย็นตื่นทั่วเรื่องมือกูรอเฟซบุ๊ก Telegram、Instagram、Twitter、ตลอดช่วงเย็นเว็บไซต์สามยานเนี่ยตลอดช่วงเย็นแอปพลิเคชันมาเลยวิ่งเอาพัชชูนายมาเร่ Radio Talentamie, tadin thamle muri gu, na tota singe jare dra, prita alongu, jesu demare shen.